Hello, အားလုံးပဲမင်္ဂလာပါ The United Show ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့လာနီးပြားအသစ်ဖြစ်လာမယ့်လူကပေါ့နော်ကျွန်တော်တို့ဒါ Eriksen ဟာဆိုတာလည်းပိုချက်တီနိုမြန်ဖြစ်ဖို့အတွက်ပို့ပြီးတော့ဒီထဲမှာဂျေဗန်စားလာပြီလားပေါ့ကျွန်တော်ဒါလေးကိုအဓိကပြောသွားချင်တယ်ဒါကအဓိကဘာကြောင့်ပြောပြလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒါ The Athletic ရဲ့ပေါ့နော်ဒါ Lori Winter ရဲ့ကနောက်ပိုင်းမှာရေးလာတဲ့သတင်းတွေတစ်ခုရှိတယ်နော်ဒါလွန်ခဲ့တဲ့နိုင်ပိုင်းလူကသူဒါပေါ့အာတီကယ်လေးတစ်ပုဒ်ရေးထားတယ် နော်ဆိုတော့ကျွန်တော်အဲ့ဒါလေးကိုကျွန်တော်ပြောပြပေးသွားမယ်သူကဘာပြောထားလဲဆိုတဲ့အခါကျတော့ဘောနော်ဘာပြောထားလဲဆိုတဲ့အခါကျတော့နံပါတ် 1ကပီအက်ဂျီတာဝန်ရှိသူတွေဟာသူရဲ့နီးပြပေးတဲ့မော်ရီစီယိုပိုချက်တီနိုကိုလာမယ့်ညွေရာသီပြောင်းရွှေ့မှာယူနိုက်တက်ထံဆုံးရှုံးသွားရမှာကိုသူတို့တွေစိတ်ပူနေတယ်ပေါ့။ဒါကြောင့်လဲဆိုတဲ့အခါကျတော့ပိုချက်တီနိုကလည်းယူနိုက်တက်ကိုပြောင်းကျင်တယ်လို့သူတို
送ရှုံးရမှာကိုဒါကြောက်နေတယ်ဆိုပြီးတော့เนาะကျွန်တော်တို့အနေနဲ့ဒါသိထားရတယ်ကျွန်တော်ဒါလေးကိုအဓိကပြောသွားခြင်းနေเนาะဆိုတော့ပြီးလို့ရှိရင် Manchester United တင်မကလူးဝစ်အင်ဒရီဂေကိုလုံးဝခေါ်ယူနိုင်မှာမဟုတ်တော့ဘူးဆိုတာကိုသူတို့တွေလက်ခံလိုက်ပြီးဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ထုံးစံတိုင်းပဲတန်ခါတဲ့ Mauricio Pochettino ဘယ်သူရောက်မလဲပေါ့နောက်တစ်ခုထပ်ပြီးတော့ရှိသေးတယ်ဒါပါလဲဆိုတဲ့အခါကျတော့ Lloris Wings ဘွဲကပဲပြောထားတာပါ The Athletic ကပေါ့နော်သူကပြောထားလေးဆိုတဲ့အခါကျတော့ဒီလိုနေမှာဆိုလို့ရှိရင်ပေါ့နော်အရင်တော့ Eric Ten Hag ကပေါ့နော်ခေါ်မယ်ဆိုလို့ရှိရင်ဈေးသက်တာပြီးတော့ Mauricio Pochettino ကဒါဈေးကြီးနိုင်ပြီမြဲလို့တဲ့သူတို့ရဲ့နောက်ဆုံးပြစ်မလာတာ compensation အတွက်ဒါ propose လုပ်ရမှာ Eric Ten Hag ကိုပေးရမယ့်ငွေကြေးနဲ့ Mauricio Pochettino ကိုပေးရမယ့်ငွေကြေးဟာဘယ်လိုပြောမလဲဆိုတော့ဒါပေါ့နော်ဒါစင်တူတဲ့ပမာဏတစ်ခုကိုရောက်နေပြီဆိုပြီးတော့ကျွန်တော်တို့တွေသိထားရတယ်ဆိုတော့ပြောချင်တာက United ကလူချင်းပါတယ်ဆိုတဲ့နှီးပြဖြစ်တဲ့ Mauricio Pochettino ကအရင်ကဈေးပေါ်ပါတယ်ဆိုတဲ့ဈေးနည်းနည်းနဲ့ရနိုင်မယ်ဆိုတဲ့ Eric Ten Hag နဲ့စာလို့ရှိရင်ဈေးကမတိမ်မရင်ဖြစ်နေပြီပူတာတော့ပုံနေဦးမှာပဲသို့တော့မတိမ်မရင်ဖြစ်နေပြီဒါအပြင် PSG တာဝန်ရှိသူတွေရဲ့ဘက်ကလည်းပေါ့နော်အကယ်၍ United ရဲ့ဘက်ကတနောက်ထပ်ချီတလန်းတူပြီးတော့ Pochettino ကိုကန့်လန့်တာတွေ Pochettino ကိုရအောင်ကျူးပန်းတာတွေလှုပ်လိုက်တာနဲ့သူတို့လက်လို့ရမယ်ဆိုတာယုံကြည်ထားတယ်ဒါကြောင့် PSG တာဝန်ရှိသူတွေက Pochettino ကိုဆုံးရှုံးရမှာကိုသူတို့တွေဘုံလိုရတယ်ဆိုတာစိတ်ပူနေကြတယ်စိုးရိမ်နေကြတယ်ဆိုပြီးပြောထားတယ်ကျွန်တော်ကတော့ဟုတ်ဘလူးရောင်းနဲ့ကျုပ်ရဲ့ကျွန်တော်ရဲ့ပေါ့နော်ကျွန်တော်ရဲ့ဒါပုပ်ကိုကြီးတယောက်တည်းအမြင်ရဆိုလို့ရှင်တော့ဒါတွေကယုံကြည်နိုင်မှုကျွန်တော်တို့ခဲရင်ပါတယ်မော်ရီစီယိုပိုချက်တီနိုကိုကျွန်တော်နံပါတ်1နေတာ compensation ပေါ့နော်ကျုပ်ဒါစာချုပ်ပါယောဂျီကိုစပြောရလို့ရှင်ယောဂျီကိုစပြောရရင်မော်ရီစီယိုပိုချက်တီနိုကိုကျွန်တော်ဘယ်နောက်တဲ့နေတာပေါ့နော်ဒါ15တန်း18တန်းချလိုက်ထားပါတော့ okay တော့အနည်းဆုံး10တန်းမင်းထားပါတော့ဒါပေမဲ့ Eric Ten Hag ကိုကျွန်တော်တို့ကပေါင်နေဆိုလို့ရှင်1.8တန်းနဲ့ရနိုင်မှာယူရိုနဲ့ဆိုလို့ရှင်2တန်းဝန်းကျင်လောက်နဲ့ရနိုင်မှာတူသလားဗျာဈေးကဟုတ်တယ်မလားအော်အရင်တော့ကတော့အာမင်းအရင်မင်းကလေကွာအရင်တော့က18တန်း15တန်းဟာအခု10တန်းလောက်ပဲကျန်တော့တာဒါပေမဲ့ပိုချက်တီနိုထက်မော်ရီစီယိုပါလေအရစ်တန်ဟာကိုပူခေါ်မယ်ဆိုလို့ရှိရင်ငါ2တန်း3တန်းလောက်နဲ့ရမှာလीဟုတ်တယ်မလားအဲ့လိုမျိုးဆိုတဲ့အခါကျတော့လက်ရှိလိုဒီမှာသူပြောထားတယ်နော်ပိုချက်တီနိုကိုခေါ်ရမယ်ခေါ်ဖို့အတွက်ပေးချေရမယ်ဈေးနှုန်းနဲ့အရစ်တန်ဟာကိုခေါ်ဖို့အတွက်ပေးချေရမယ်ဈေးနှုန်းနဲ့ဟာယောဂျီစာချုပ်ထဲမှာပါနော်ယောဂျီဒီထဲမှာတိတ်ပြီးတော့ဈေးနှုန်းကကွဲပြားခြားနားခြင်းမရှိတော့ဘူးနည်းနည်း similar ဖြစ်လာပြီဆိုတဲ့သဘောပဲကျွန်တော်ကတော့ဒါဟာအင်မတန်ယုံကြည်ရခဲနေလို့ကျွန်တော်ထင်တယ် PSG ရဲ့ဘက်ကလည်းဘာမှမလုပ်နိုင်ဘူးဗျာဟုတ်တယ်မလားမော်ရီဂျိုပိုချက်တီနိုကိုလိုချင်နေဆိုလို့ရင် United ကလိုချင်နေသူ United ကအနည်းဆုံး10တန်းပေးကိုပေး PSG ကဖြုတ်ချင်နေဆိုလို့ PSG ကအနည်းဆုံး10တန်းပေးကိုပေးအဲ့ဒါမှဘယ်နော်ဘယ်ဒီစကောက်မှလည်းမရှိဘူးဗျာဘယ်ဒီစကောက်မှလည်းမရှိဘူးဒါတော့ကမှ2တန်းနဲ့10တန်းဆိုတာကအင်မတန်ကွာဟလုံးပါလေဗျာဟုတ်တယ်မလားဒီလိုမျိုး2တန်းနဲ့10တန်းကိုကွာဟနေတာတော့မှမကွာဟပါဘူးဒါဟာပူပြီးတော့သိတယ်မလားခေါ်ဖို့အတွက်ရင်းနှီးလာတယ်လို့သူတို့ပြောလို့ရှိရင်တော့သိကြတယ်သူတို့နေတာကမော်ရီဂျိုပိုချက်တီနိုကိုမရရအောင်ခေါ်ဖို့အတွက်ပဲကျွန်တော်ကကျူးပန်းနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါရီယာမော်ရီစီယိုပိုချက်တီနိုကိုဒါအရင်ဆုံးရအောင်ပေါ့နော်သူတို့ကကျူးမန်းတဲ့နီးလန်းနေပဲရှင်းရှင်းလေးရယ်။နောက်ဆိုတော့နောက်တစ်ခုကျွန်တော်တို့ပြောထားတဲ့ဗာ PSG ရဲ့ဘက်ကပေါ့နော်။ PSG ရဲ့ဘက်ကမော်ရီစီယိုပိုချက်တီနိုကိုလက်လွတ်ရမှာဆုံးရှုံးနေတယ်ပေါ့။ဟိုနော်ဒါမတိုင်ခင်မှာကျွန်တော်ဒါမတိုင်ခင်မှာကျွန်တော်မကိုဘရိတ်ရဲ့ပေါ့နော် The United Stand မှာကျွန်တော်ဗီဒီယိုလေးတစ်ပုတ်ကြည့်ခဲ့တယ်။သူကဗာပြောထားလဲဆိုတော့ကကျွန်တော်ကြိုက်တဲ့ PSG ဖန်ကိုမေးပေါ့နော်။ဘယ် PSG ရဲ့ဖန်ကမှမော်ရီစီယိုပိုချက်တီနိုကိုမလိုချင်ကြဘူး။ PSG တာဝန်ရှိသူရဲ့ဘက်ကလည်းပိုချက်တီနိုကိုလက်လွတ်ချင်ရတယ်ဆိုတော့ပိုချက်တီနိုကိုလက်လွတ်ချင်နေပြီးတော့အခုချိန်ကြီးလက်မလွတ်တာကဘာလို့လဲပေါ့နော်ဒါမျိုးတွေသူ့အနေနဲ့ပြောထားတယ်ဗျာဒါလက်ခံပြီးလို့ရတယ်အမှန်တမ်းပြန်ကျွန်တော်ပြန်ပြီးကြည့်ရမယ်ဆိုလို့ရှိရင်လည်း PSG ရဲ့ပရိသတ်တော်တော်များကိုမေးကြည့်တဲ့အခါမှာเนาะဒါတော့မော်ရီစီယိုပိုချက်တီနိုကိုကြိုက်တဲ့သူတိတ်ရှိတယ်လို့ကျွန်တော်မထင်ဘူးဇီဒန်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 းပဲဖြစ်နေကြတယ်ဇီဒန်းပဲဖြစ်နေကြတယ်เนาะသူတို့ရဲ့ဒါဆိုရှယ်မီဒီယာတွေပေါ်မှာဆိုလို့ရှိရင်လည်း PSG ပရိသတ်တွေဟာကျွန်တော်ဒါမော်ရီစီယိုပိုချက်တီနိုကိုသဘောကျတဲ့သူဆိုတာတိတ်မရှိတော့ပဲသူတို့သဘောကျတာဒီဒါပိုဘာလဲဘာလဲဇီဒန်းပဲเนาะဇီဒန်းပဲဆိုတော့ဘာကြောင့်ဒီတမလားဟို PSG ရဲ့ဘက်ကဗျာသူတို့ဒါ PSG ရဲ့ဘက်ကလည်းပိုချက်တီနိုကိုလိုချင်တယ်လို့ကျွန်တော်တို့မထင်ဘူး PSG ကိုယ်တိုင်ရဲ့ဘက်ကကိုကဒီတမလားတနှုံနှုံနဲ့သူတို့ဇီဒန်းနဲ့ဒန်းန်းနဲ့တန်းလာတာဗျာအခုချိန်ကြီးပဲဆိုတော့ PSG ရဲ့ဘက်ကနော်ဒါ Goodrich ပြောသူတို့ပဲ PSG ရဲ့ဘက်ကသူတို့အတွက်လည်းသူတို့ကိုယ်တိုင်လည်းမလိုချင်တဲ့နီးပြကိုတခြားအသင်းတန်လက်လွတ်ရမှာကိုဘာကြောင့်သူတို့စိတ်ပူရမှာတော့ဟုတ်တယ်မလား PSG ရဲ့ဘက်ကသူတို့လည်းမလိုချင်ဘူးအခုထိလည်းဘယ်လိုပြောလဲဆိုတော့ထုတ်ပယ်ခြင်းမရှိသေးဘူးဆိုတာဘာကြောင့်လဲဆိုတော့ United ကခေါ်ဖို့အတွက်ကြိုးပမ်းနေတယ်ဆိုတာသူတို့သိရဲ့
ကျွန်တော်တက်ကခေါ်ဖို့ကြိုးပမ်းနေတဲ့ချိန်မှာယူနိုက်တက်ဘက်ကတရားဝင်ကန့်လန့်လာမယ်ဆိုလို့ရှိရင်ပီအက်ဂျီဟာပိုချက်တီနိုအတွက်ရော်ဂျီစေဒန်ဆက်နာအသံဆက်9တန်းမပေးရတော့ဘူးကျွန်တော်တက်ဘက်ကပဲပေးရတော့မှာအကယ်၍အဲ့ဒီလိုမဟုတ်ဘူးဒီတိုင်မှာပိုချက်တီနိုကိုမလိုချင်လို့ဟဲ့ရေနော်ဒါပါလေပီအက်ဂျီရဲ့ဘက်ကတော့ယူနိုက်တက်ရဲ့ဘက်ကကန့်လန့်နာတော့မှမဆောင်မင်းနဲ့သ
င်လို့ပဲယူနိုက်တက်ကကလည်းမရှိဘဲနဲ့သူတို့ကစိတ်ကြထုတ်တယ်ဆိုလို့ရှိရင်ပိုချက်တီနိုကိုသူတို့တွေ10တန်း15တန်း19တန်းတမျိုးမျိုးတော့သူတို့တွေနဲ့ဈေးနှုန်းကပေးရမှာဆိုတော့ PSG ရဲ့ဘက်ကသူတို့ကိုယ်တိုင်လည်းမလူချင်တဲ့နီးပြားတယောက်ကိုဘာကြောင့်ဆုံးရှုံးရမှာကြောက်မှာတော့ယူနိုက်တက်ရဲ့ဘက်ကခြေတလန်းလှမ်းလိုက်တာနဲ့ဘောနော်ပြောချင်တာကတရားဝင်ကန့်လန့်မှုတွေပါတယ်ပြုလုပ်လိုက်တာနဲ့မော်ရီစီယိုပိုချက်တီနိုကိုယူနိုက်တက်ကရနိုင်မယ်ဆိုတာကိုသူတို့သိထားတယ်ဒါကြောင့် PSG တာဝန်ရှိသူတွေဟာပူချက်တီနိုကိုဆုံးရှုံးရမှာကိုသဘောရောတပါလေစိုးရိမ်နေကြတယ်ဆိုတော့ကျွန်တော်တို့ပြောရလဲဆိုတော့ယုံကြည်ရအင်မတန်ခဲယဉ်သွားပြီဒါဟာလော်ဒီဝင်းတူရဲ့တို့ဒီအက်သလက်တစ်တို့ကိုတိတယ်မလားဒါ respect မရှိတာတော့မဟုတ်ဘူးသို့တော့တယောက်တည်းပို့ကိုကြီးရဲ့အမြင်ရဆိုလို့ကျွန်တော်ဒါဟာအင်မတန်ကိုလက်ခံဖို့ခဲယဉ်သွားပြီပူချက်တီနိုဟာဒီကစားပူပါလေပူချက်တီနိုကို PSG ဘက်ကလူချင်းခဲ့တယ်ဆိုလို့ကျွန်တော်တမျိုးသို့တော့အခုကပူချက်တီနိုဘယ်သူမှမလူချင်းနေဘူး PSG မှာဟုတ်တယ်မလားဒါမို့ဆိုတဲ့အခါလေးကျတော့သူတို့မလူချင်းတဲ့နီးပြားတဲ့အကူသူတို့ဘာကြောင့်ဆုံချုံရမှာကြောက်တာလဲ။ဘာဖြစ်ဆုံချုံရမယ့်နေသားကလည်းသူတို့ရဲ့ဘက်ကယောကြည့်ပေးရမှာမဟုတ်ဘူး။တခြားလူချင်းတဲ့အတင်းကပေးရမှာဆိုတော့ဘာကြောင့် PSG ရဲ့ဘက်ကကြောက်မှာတော့ဘာကြောင့် PSG ဘက်ကမော်ရီစီယိုပိုချက်တီနိုကိုလက်လွတ်ရမှာစိတ်ပူမှာတော့ကျွန်တော်စဉ်းစားလို့မရဘူးတကယ်လည်းမျိုးအရင်။နော်ဒါတော့နော်ဒါဟာတော်တော်ဒီတမားကြီးချင်းဆရာဖြစ်နေပြီပေါ့ဗျာ။သို့တော်လေလောလောထင်မှာဆိုလို့ရှိရင် United အတင်းတာဝန်ရှိသူတွေရဲ့ဘက်ကပေါ့နော်။ပိုချက်တီနိုကိုယောကြည့်ပေးရမယ့်ပမာဏနဲ့ Eric Ten Hag ကိုယောကြည့်ပေးရမယ့်ပမာဏနဲ့ဟာသူတို့စိတ်ထဲမှာအများကြီးကွဲပြားခြားနားမှုတွေမရှိတော့ဘူးတိတယ်မလားအတိုင်းအတာတခုတွေသူတို့အနေနဲ့တူညီမှုတွေပြုလာပြီဆိုပြီးတော့ကျွန်တော်သိရတယ်သူတို့ဘက်ကဒါမှမဟုတ်လက်ခံထားတယ်ဘာကြောင့်လဲဘာကြောင့်လဲဆိုတော့သူတို့လူကျင်တာဒီပေါ်ရီစီပိုချက်တီနိုပဲเนาะယူနိုက်တက်တင်းရဲ့လေဂျန်ကစားမတွေဖြစ်တဲ့နီကီဘတ်တို့เนาะရိုင်းကိန်းတို့ဖော့စကိုစ်တို့ရီယိုဖာဒီနန်တို့ဝင်းရိုနီတို့ဂယ်ရီနေဗီတို့သူတို့တွေအကုန်လုံးကလည်းမော်ရီစီပိုချက်တီနိုမှာပိုချက်တီနိုဆိုတဲ့အခါကျတော့တိတယ်မလားအတင်းတောင်းရှိတယ်ရာသူတို့ရဲ့စကားသံတွေကိုနားထောင်ကြည့်ကောင်းလေနားထောင်ကြည့်တော့မှဒါမှမဟုတ်ဆိုတဲ့အခါကျတော့အရင်တုန်းကတော့ okay Eric Ten Hag ကအရှင်လေးပြည်တဲ့ဈေးလေးတက်တာတယ်တိတယ်မလားတကယ်လည်းပဲအရှင်ပြည်တဲ့နီးပြကိုဘာလို့မခန့်တာလဲပေါ့နော်ဒါမော်ရီစီယိုပူချက်တီနိုကဈေးလေးကြီးတယ်အရှင်လည်းမပြေဘူးဆိုပြီးတော့ပြောနေကြရင်လည်းလက်ရှိလိုတဲ့မော်ရီစီယိုပူချက်တီနိုတို့ရဲ့ဈေးနှုန်းကနော် Eric Ten Hag နဲ့တိတ်ပြီးတော့မကွာခြားတော့ဘူးဆိုတဲ့ပုံစံဒီမျိုးကိုပြောလာတာကိုကျွန်တော်ကြည့်ရင်တကယ်တည်းဒါဟာသူတို့အနေနဲ့ပြစ်သက်တွေပါတိတယ်မလားသူတို့အတွက်ထောက်ခံပေးအောင်လို့သူတို့အနေနဲ့ဒါလုံးဝကိုကြံဖန်တာလို့ကျွန်တော်မြင်မိတယ်စဉ်းစားကြည့်ဗျာမော်ရီစီယိုပူချက်တီနိုကိုနှစ်သန်းလောက်နဲ့ဘယ်လိုရမှာတော့စဉ်းစားကြည့်ဟုတ်တယ်မလား။ဒါဆိုတော့ဒါကြောင့်ပေါ့နော်လောလောလောဆယ်မှာသူတို့ကျွန်တော်ကတော့နည်းနည်းစိတ်ပူနေမိနေပြီ။ကလပ်တင်းတောင်းအောင်ရှုစီဘက်ကသူတို့အနေနဲ့မော်ရီစီယိုကိုချက်တီနိုကိုမရရအောင်ခေါ်ဖို့အတွက်နီလန်မျိုးစုံနဲ့ကျူးပန်းနေမယ်ဆိုတာကျွန်တော်ရိပ်မိနေပြီ။ဆိုတော့ကျွန်တော်တို့ကလပ်တင်းမှာလာမယ့်နေရာဒီပြောင်းချူမှာအဲရီတန်ဟာတဲ့ပိုချက်တီနိုကိုပဲပို့ပြီးတော့မြင်ရမလား။ကျွန်တော်ကတော့တော်တော်လေးစိတ်ပူမိနေပါပြီနော်။ဆိုတော့ဒါပြည်သက်တယောက်တည်းအမြင်ဆိုလို့ရှိရင်နော်။ဆိုတော့ okay ညီကတို့ရောဘယ်လိုမြင်ရလဲလောလောဆယ်မှာသူတို့ကျင်တာအဲရီတန်ဟာတဲ့ပိုချက်တီနိုဘယ်သူကလပ်တင်းကိုရောက်လာလိမ့်မယ်လို့ထင်လဲ။ပုံမှန်လေးမှာဝယ်ရမချက်ပြီးသွားကြဘူးကျွန်တော်မျှော်လင့်ပါတယ်ကြီးစုအားပေးတဲ့ညီကိုများအားလုံးကိုကျေးဇူးများတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာဆက်လက်တွေ့ကြပါမယ်အားလုံးကိုကျေးဇူးပါ